Okay, all of them are general. Tata maybe too late to Mali. Continue to be all logistics thinking out, general resort thinking, programming a better view, general scratch coding a better view, general move gaining a corridor, the cool blue move low Malay, so we are general. Move the menu or not move load one press key ne flag go maybe also right the mean general video not who gave me now ma as I'm not who ga general blow land shop lay or not blue land shop lay send the diablo low less or how piano tap your shim yabi me or general sprite at a pass sprite general second the scratch gate the scratch the go block programming ထဲမှာ sprite လို့ခေါ်တယ်ဗောနော်ဒါ sprite လေးပါနော်ကြောင်လေးဗောနော်ကြောင်လေးဒါဒီကြောင်လေးရဲ့ costume ဆိုတာကြောင်လေးရဲ့ wish စုံဗောနော်ကြောင်လေးဒီမှာဆိုကြောင်လေးနှစ်ကောင်ဗောနော်ကြောင်လေးနှစ်ပုံဆွဲထားတယ်အဲ့နှစ်ပုံကဘာလဲဆိုတော့ကြောင်လေးပုံနှစ်ပုံကိုကျွန်တော်တို့ချိန်ပြီးတော့လမ်းလျှောက်တဲ့ပုံစံရစီတယ်ဗောနော်ချိန်တကယ်ချိန်ခဲ့မယ်ဆိုရင်အဲ့တော့ကျွန်တော်ကတော့ဒါတော့ကြောင်လေးကိုလောလောဆယ်မတုံးဘူးနောက်တစ်ခုပြောင်းတုံးပြရစီအဲ့တော့ကျွန်တော်တို့ကလမ်းလျှောက်မယ်ဗောနော်လမ်းလျှောက်မယ်ဆိုရင်ကျွန်တော်တို့ကတိဘူးပါဘာတိဘူးလို့လဲဆိုတော့ကျွန်တော်တို့ရဲ့ဒီ sprite ထဲမှာရှိရဲ့ဒီ hyz coordinate ကဘယ်လောက်ရှိလဲဗောနော် h grade y grade ကဘယ်လောက်ရှိလဲဆိုရင်ကျွန်တော် backdrop ဆိုပြီးတော့ backdrop ဆိုတာဒီထဲမှာ backdrop လို့ခေါ်တာဗောနော်တနည်းအားဖြင့်ကိုယ်ကိန်းရဲ့ background ကိုမှာ h direction အပြင်ဘယ်လောက်ရှိ y direction အပြင်ဘယ်လောက်ရှိလဲဆိုတာဒီထဲမှာရှိပါတယ်အဲ့တော့ကျွန်တော်တို့ရဲ့သတ်မှတ်ချက်ပေါ့နော် y ဒါဒီ backdrop ထဲမှာဝင်ကြည့်လိုက်ရင်ကျွန်တော်တို့ဒီပိုင်းဒါ backdrop ပေါ့နော်ဆိုတော့ကျွန်တော်နှိပ်တဲ့နေရာလေးကိုနှိပ်လိုက် left click လေးနဲ့နှိပ်ကြည့်လိုက်ရင်ဒါ backdrop ပေါ်လာပေါ့နော် backdrop ဒီမှာဆိုရင် h က -240 ကနေ +240 t ရှိတယ်လို့ y ကကြောင့် -180 ကနေ +180 ရှိတယ်ပေါ့နော်သူ့ရဲ့ backdrop ပေါ့နော်အဲ့တော့ကျွန်တော်တို့ backdrop ဆိုတာ background ပေါ့နော်ကိုပေါ်ခြင်းတဲ့ background အဲ့တော့ကျွန်တော်ကဒီနေရာမှာဟိုလမ်းလျှောက်တာလေးလုံးမှာဖြစ်တဲ့အတွက်ကျွန်တော်ဒီဟာလေးပဲယူလေးပဲယူလိုက်လေရပါတယ်เนาะဒါလေးကျွန်တော်ယူလိုက်တယ်ပြီးတော့ကျွန်တော် sprite ကိုဒီ sprite လေးကို left click လေးနဲ့ mouse က left click လေးဖြည့်ပြီးအောက်ကိုဆွဲချလိုက်ရင်ဒီလမ်းလေးပေါ်ရှောက်တဲ့သဘောလေးဖြစ်တာပေါ့နော်ကျွန်တော်တို့ဒီ loss ဒီ sprite လေးကိုမသုံးဘဲနဲ့တခြား sprite လေးသုံးပြမယ်ပေါ့နော်အဲဒါလေးကိုဒီနေရာကနေ delete လိုက်လို့ရပါတယ်အဲ့တော့ sprite ကိုကျတော့ဒီကနေယူတယ် background ကိုဒီကနေယူတယ်အဲ့တော့ဒါတော့ယူတာပေါ့နော်ဆွဲကိုယ်တိုင်ဆွဲကြည့်လို့လည်းရတယ်သူထည့်လို့လည်းရတယ်ပေါ့နော်ဒါ upload ဆိုတာကိုထည့်တာကိုယ့်ရဲ့ထပ်ပေါ်ဥပမာကိုဟိုအိမ်ရဲ့ပုံထည့်ခြင်းနဲ့ထည့်လို့ရပါတယ်ဟုတ်ပြီနော်ကိုမိဘရဲ့ပုံကိုသားသမီးရဲ့ပုံလေးကိုထည့်ခြင်းထည့်လို့ရတယ် sprite game character လေးအနေနဲ့ထည့်လို့ရပါတယ်ဟုတ်အဲ့တော့ loss ဆိုတော့ကျွန်တော်တော့ ready to use ပေါ့နော် ready made ကျွန်တော်ယူလိုက်တဲ့ဒီထဲမှာ choose a sprite ဆိုတော့ကျွန်တော်ဒီမှာ every walkie ဆိုတော့ every walkie ကိုကျွန်တော်ယူရဲ every ကလေးနဲ့မြောက်နေတယ်ကျွန်တော်ဒီဟာကိုဘာလုပ်လဲဆိုတော့ left click လေးနဲ့ mouse က left click နဲ့ဖြည့်ပြီးတော့ဒီနေရာကိုထားလိုက်တယ်အဲ့လိုထားလိုက်ပြီဆိုကျွန်တော်ရဲ့ hy coordinate တွေကဒီနေရာမှာရှိရဲဆိုတာလည်းပုံနေပါလိမ့်မယ်အဲကျွန်တော်ကတော့လောလောဆယ် motion မှာကျွန်တော်တို့က move လုပ်ဖို့အတွက်နှစ်မျိုးလုပ်လို့ရတယ် move 10 step ပေါ့နော် minus နဲ့ plus နဲ့10 step လုပ်လို့ရတယ်လို့ h direction change တယ်လို့ပြောလို့လည်းရတယ်ဒီဘက်ကိုသွားရင် h plus ဒီဘက်ကိုသွားရင် h minus ဆိုပြီးတော့အဲ့တော့ကျွန်တော်က change by h ပေါ့နော်တစ်ခုခုဆိုရင်ဒီ change လုပ်မယ်ပေါ့အဲ့တော့ကျွန်တော် change ကြည့်လိုက်မယ် step by step သွားပါမယ်ကျွန်တော် change ကြည့်လိုက်မယ် events ဒါ motion block တွေကကျွန်တော် change h ကိုယူလိုက်တယ် events ပေါ့နော်events ကဘာလုပ်မှာလဲဆို one eye တခုခုကိုနှိပ်တဲ့အချိန်မှာ key press ဆို key ကိုနှိပ်တဲ့အချိန်မှာဆိုတော့ကျွန်တော်ဒါကိုရွေးလိုက်တယ်ဥပမာကျွန်တော် one eye press right arrow key keyboard ကနေ right arrow လေးကိုနှိပ်လိုက်ရင်ဒီလိုသွားခြင်းတယ်ပေါ့နော်ဒါဒီလိုသွားခြင်းတယ် left arrow ပြန်နှိပ်ရင်ကျွန်တော်မလာသေးဘူးအဲ့တော့ left arrow အတွက်ကျွန်တော် double click right click ပေါ့နော်ဒီပေါ်လေးကို mouse pointer လေးထားမယ်ပြီး right click လေးကိုနှိပ်မယ် duplicate ဆိုတာ copy ကူးတာပေါ့နော်တနည်းအားဖြင့် duplicate ဆိုတာ copy ကူးတာအဲ့တော့ကျွန်တော် left arrow လေးကိုကျွန်တော်ရွေးလိုက်မယ်ပေါ့နော် left arrow ကိုရွေးလိုက်မယ်ပြီးရင် h direction minus ပြန်ရွေးလိုက်မယ်ပေါ့နော် minus ဘက်ကိုသွားမယ်ဆိုတော့အဲ့တော့ဟုတ်ပြီတဖြည်းဖြည်းလာပါမယ်programming ရဲ့သဘောတဘာဝဖြည်းဖြည်းလေးတော့ဟုတ်ပြီတကယ်တမ်းလို့ချင်တာကကျွန်တော်တို့ကလှည့်ချင်တာတော့လက်
လောလောဆယ်တော့ Avery ကဟိုဘက်ကိုမျက်နှာမူနေတယ်ဒီဘက်ကိုသွားတာတော့ဟုတ်တယ်နောက်ဘက်ကိုပြန်လာရင်လှည့်ပြီးတော့သွားခြင်းလေအဲ့အနေထားလေးရှိတယ်เนาะတော့ဆယ်တော့ကျွန်တော်ဒီတိုင်းလေးလုပ်မယ်အဲ့တော့ right arrow နဲ့ plus ဘက်ကိုသွားမယ် left arrow နဲ့ဒီဘက်ကိုသွားမယ်ဟုတ်ပြီအဲ့မှာဆိုရင်ကျွန်တော်က motion ကိုတွားကြည့်မယ် motion ကိုတွားကြည့်တော့ကျွန်တော်ဘာရလဲဆိုတော့နောက်ထပ်တစ်ခုကိုယူသုံးလို့ရတယ် points in direction ပေါ့နော်အဲ့တော့ဆိုလိုတာက points in direction ကိုကျွန်တော်နှိပ်လိုက်ပြီအဲ့တော့ points in direction ဒီနေရာလေးကို double click နှိပ်လိုက်ရင်ကျွန်တော်တို့နိုင်လေးလို့ပေါ့နော်ဒီဘက်ကိုသွားမယ် okay ဒါဒီဘက်ကိုသွားမှတည်ကြပြီကျွန်တော်ဒါလေးကို delete လုပ်လိုက်မယ်ပေါ့နော်တော့ဆယ် delete block လုပ်လိုက်မယ်ဒါလေးကိုကျွန်တော်ဒါလေးကိုလည်း delete block လုပ်လိုက်မယ်ဘာဖြစ်လဲဆိုတော့ဒီကောင်အားလုံး copy ကူးခြင်းတဲ့သဘောပေါ့နော် duplicate ပြန်ကူးပြပါမယ်အဲ့တော့ဟုတ်ပြီကျွန်တော်ကဘာလုပ်မှာလဲ left arrow နဲ့ဆိုပြီးတော့ကျွန်တော်သုံးမယ် left arrow နဲ့ h ကို minus direction သွားမယ် minus 10ဟုတ်ပြီ minus 10သွားတာကိုမှကျွန်တော်ဘာလုပ်ချင်တာလဲဆိုတော့ points in direction မဟုတ်ဘူးဒီဘက်ကိုသွားချင်တာမဟုတ်ဒီဘက်ကိုသွားချင်တာ error လေးရှိအောင်ပါအဲ့တော့ကျွန်တော်လုပ်ကြည့်မယ်software လေးဖြစ်သွားပြီဆိုရင်တော့ကျွန်တော်ဘာလုပ်ဖို့လိုလဲဟုတ်ပြီနော်ဆိုတော့ဒီအခြေအနေလေးထိရသွားပြီပေါ့နော်ဟုတ်ပြီဒီကတော့ဟုတ်တယ်ညာဘက်ကမှန်တယ်ဘယ်ဘက်ကိုသွားရင်သူ software လေးအဲ့တော့ software လေးဖြစ်သွားတဲ့ဟာကိုကျွန်တော်ဘယ်လိုပြန်ချေမလဲအဲ့ဆို set rotation software ဖြစ်တာတော့ပြန်တဲ့ကိုလိုနေပြီအဲ့ဆို point in direction set rotation left to right အဲ့လိုပဲ set rotation ကျွန်တော် left to right လုပ်ကြည့်လိုက်မယ်အဲ့တော့ဟုတ်ပြီခုတော့တဲ့သွားပါပြီကျွန်တော် set rotation လေးကိုတုံးလိုက်တာနဲ့တဲ့သွားပြီဟုတ်ပြီဒါပေမဲ့လမ်းလျှောက်တဲ့ပုံစံကိုကျွန်တော်တို့ကမရဘူးအဲ့တော့ကျွန်တော်တို့လမ်းလျှောက်တဲ့ပုံစံရကျင်နေဆိုရင် animation ရဲ့သဘောတဘာဝက frame တွေတနည်းအားဖြင့်ဓာတ်ပုံတွေအများကြီးဆက်ရတဲ့သဘောပေါ့နော်အဲ့တော့ Avery ကိုတွက်ကြည့်မယ် Avery ကဘာရှိနေလဲ Avery မှာဓာတ်ပုံ၄ပုံရှိတယ်ဒီဓာတ်ပုံ၄ပုံအမြန်ပြရင်လမ်းလျှောက်တဲ့ပုံစံရတာပေါ့နော်ကျွန်တော်အမြန်လုပ်ပြမယ်အမြန်ရွေးမယ်နော်ဒါပြီးရင်ဒါပေါ့နော်အဲ့ဆိုဒီ screen လေးကိုကြည့်လိုက်တာလည်းကျွန်တော်တို့ကဒါ line လျှောက်တဲ့ပုံစံရတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဘာလုပ်ဖို့လိုလဲဆိုတော့ arrow တစ်ခုနှိပ်လိုက်တာနဲ့ကျွန်တော်တို့က looks သူ့ရဲ့တွေ့ပြလက္ခဏာကိုပြောင်းဖို့လိုတယ် looks ဘယ်လိုပြောင်းမလဲ next costume တခြား costume ပြောင်းဖို့လိုတယ် switch costumes to every walking ရတယ် next costume အဲ့တော့ဆရာကျွန်တော်က switch costume လို့ဆိုတာလေးကိုကျွန်တော်သုံးကြည့်မယ်အဲ့တော့ switch costume to every walking ဆိုတော့ဒါတော့ D ဆိုတဲ့ဒါဘယ်ဟာကို work လုပ်မယ်ဆိုတော့အတိအကျဖြစ်နေတယ်တကယ်တော့ကျွန်တော်ကအတိအကျမဟုတ်ဘူးရောက်တဲ့နေရာကနေတွားချင်တယ်ဆိုရင်တော့ဒီဟာကိုသုံးစရာမလိုဘူးဒါကတော့ဘယ် costume ကိုဖွင့်ပါဆိုတဲ့အဓိပ္ပာယ်ကိုခေါ်ဆောင်ပါတယ်အဲ့တော့ကျွန်တော်ဒီဟာလေးကိုပြန်သုံးပြပါမယ်အဲ့တော့ costume every walking ကိုပြောပါမယ်ကျွန်တော် next costume ပေါ့နော်တခြား costume တခြားဝတ်စုံပြောင်းမယ်ဆိုတဲ့အဓိပ္ပာယ်လေးကိုကျွန်တော်လုပ်ပြမယ်ဟုတ်ပြီဒီဟာကိုသုံးကြည့်လဲဆိုရင်ကိုဖွင့်ကြည့်တဲ့ဝတ်စုံဖွင့်လိုက်တယ်ဆိုတဲ့တက်ပြီပဲပေါ့ next costume ကတော့တစ်ခုပြီးတစ်ခုပေါ့နော်တစ်ခုပြီးတစ်ခုဖွင့်တယ်ပေါ့အဲ့တော့ကျွန်တော်ဒါလေးကိုလမ်းလျှောက်ပြမယ်ခုဆိုရင်ကျွန်တော်ရဲ့ character လေးကလမ်းလျှောက်နေပါပြီဒီဘက်ကိုလည်းကျွန်တော်ရဲ့ character လေးကလမ်းလျှောက်နေပါပြီအားလုံးနားလည်မယ်လို့တော့ပြောလင်းပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာကျွန်တော်စက်ကောင်လမ်းလျှောက်တဲ့အတိုင်းပဲ background လေးတွေကိုပြောင်းသွားပေးပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ကလေးတွေအတွက် subscribe လုပ်ထားရင်ပို့ပြီးတော့အဆင်ပြေပါတယ်အသစ်တင်တိုင်းကြည့်လို့အဆင်ပြေပါတယ်